ဝိကျက်သိမ်းပေါင်းတောင်းကနဲနဲ့ရှိလိန်လဲထားတယ်ဆိုတဲ့ဆွဆွဲချက်တွေနဲ့လက်ရှိတရားရုံးသုံးခုမှာအမှုရင်ဆိုင်နေရတဲ့ဒေါ်နန္ဒမာလာကိုရန်ကုန်မြို့မင်္ဂလာတော်မြို့နယ်တရားရုံးမှာနှစ်ကြိမ်မြောက်ရုံးထုတ်ခဲ့ပါတယ်မင်္ဂလာတော်မြို့နယ်တရားရုံးမှာတော့သူ့ကိုယောဂီဝင်းနဲ့ဝိကျက်သိမ်းတထောင်ကျော်လိန်လဲခဲ့တယ်ဆိုပြီးတရားလိုဖြစ်သူမတန်နာဦးကရာဇဝတ်ကြီးဥပဒေပုံမှ420/85နဲ့ဥတိုက်လျှောက်တရားစွဲဆိုထားတာပါအခုလိုဆွဲဆိုထားတဲ့အမှုတွေမင်္ဂလာတော်မြို့နယ်တရားသူကြီးကဇန်နဝါရီလ24ရက်နေ့မှာစက်သိန်း 5,000 တန်စီခံဝင်သူ2ဦးစုစုပေါင်းစက်သိန်း 1,000 နဲ့အချုပ်လော့အာမခံပေးလိုက်ပါတယ်။တရားကို 5,000 နဲ့ 5,000 နဲ့ပိုင်ဆိုင်မှုရှိရ။အဲ 5,000 နဲ့ပိုင်ဆိုင်မှုကိုပိုင်ဆိုင်ပါလေဆိုတဲ့အထောက်ထားသည်သေချာရမယ်။ဒီလူလားအာမခံတဲ့လူကသူကိုယ်တိုင်အမိပေါက်ပြီးတော့သူကိုယ်တိုင်ပိုင်ဆိုင်နေရမယ်။နောက်တစ်ချက်က तू ကတကောင်သရင်ဝင်ဒီမျိုးနဲ့ဒီအိမ်နဲ့ပတ်သက်တဲ့ခါမှာဦးစီးပြရမယ်။ဟာအန်တီတို့တည်ထားတဲ့အချက်အန်တီတို့အမခံတဲ့ဒီချက်တွေရှိတယ်။မျိုးနဲ့တရားသူကြီးကစက်သိန်း 1,000 နဲ့အမခံပေးလိုက်ပြီမဲ့လေဆွဆွဲခံရသူဖက်မှအမခံပေးမယ်။ခံဝင်သူ2ဦးအနက်2ဦးကအချက်လက်ထောက်ထားပြည့်ပြည့်စုံစုံပါမလာသေးတဲ့အတွက်လာမယ့်ဇန်နဝါရီလ31ရက်နေ့ကိုပြန်လည်ချိန်ဆထားပါတယ်။တရားလိုဖက်ကတော့တရားစွဲဆိုထားတဲ့ပုံမှန်မှာပုံမှန်420အပြင်ပြည်မှုဟောင်းပုံမှန် 85 ထည့်ထားတာကြောင့်ဒေါ်နန္ဒမာလာကိုအမခံမပေးဖို့အတွက်ညှော်လင့်နေကြပေမဲ့လည်းပုံမှန် 85 ကြောင့်ပုံမှန် 420 ကိုအမခံပေးလို့မရဘူးဆိုတဲ့ဥပဒေမရှိဘူးလို့တရားသူကြီးကတုံ့တက်ခဲ့ပါတယ်။ပြည့်ချက်ဟောင်းရှိတယ်ဆိုတာကိုတော့သတိတရေသာယူတယ်။ဒီ85ကြောင့်420ကိုမပေးရဘူးဆိုတဲ့ဥပဒေတော့မရှိဘူးတဲ့တုံ့တက်သွားတယ်။အဲ့လိုတုံးသက်သွားတဲ့ကြောင့်85ဒီဘာလို့အောင်လဲဆိုတော့အကောင်လုံးစစ်ပြီးတဲ့အခါကျရင်တော့သူ့ကိုငကိုမူလအဟောင်းရှိတဲ့ကြောင့်ပြစ်ဒဏ်ကိုတိုးပေးလို့ရဒေါ်နန္ဒမာလာကလက်ရှိမှာစက်သိန်း 6,000 လိမ့်လဲမှုစက်သိန်း 2,600 လိမ့်လဲမှုစက်သိန်း 1,000 ကျော်လိမ့်လဲမှုတွေနဲ့တရားရုံးသုံးခုမှာအမှုရင်ဆိုင်နေရလို့ဖြစ်ပြီးသူ့ကိုငွေကြေးလိမ့်လဲမှုနဲ့တပီးတော့အမှုဖွင့်မဲ့သူတွေလည်းရှိနေသေးတယ်လို့သိရပါဗျ။ကျွန်တော်တရင်ထောက်ရဲနိုင်ပါ။ဖီးအားတွေရှိတယ်။ညွန်ချိုးအကားစားညွန်ချိုးမြင်ဆိုးနဲ့ပတ်သက်ပြီးအပေါင်းပါတွေဝန်ကြီးဌာနတွေအများကြီးဖော်ထုတ်စရာတွေရှိတယ်။တေတော်သူရဲ့ပစ္စည်းတွေနေတော့မတရားလုပ်ထားတဲ့ကိစ္စတွေအများကြီးရှိတယ်။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမေတော်ရဲ့မိကအမှုကဘူးတင်းတွန်းတို့ဓာတ်နဲ့ထိုးတဲ့အမှုပဲ။မတရားဒီမဲ့လှန်ကနေဒီလိုချုပ်တယ်မတရားချုပ်တယ်မတရားပရိရှာတွေနဲ့ဖမ်းတယ်ကျွန်တော်တို့မှဖီးအားရှိလို့ပါဗျာ။အဲ့လိုပြောတယ်။အခုမင်္ဂလာတော်ကိစ္စလည်းမှဒူစခန်းမှုပါတယ်။အမှုတွေရွတီဆောက်တာကိုစခန်းမှုကဖျက်ပလိုက်တယ်မပေါ်ပေါက်ပေါ်ပေါက်အောင်လုပ်တယ်။